ဒီတရုတ်နိုင်ငံကတော့သူကဒီအရှင်မြဲပဲဗမာပြည်မှာဒီအရင်ကတည်းကဗမာပြည်ရဲ့ဒီတဘာဝအရေးအမြစ်ဒီနောက်ကဗမာပြည်ရဲ့ကျွန်တော်တို့ဒီလူမှုစီးပွားဘဝတွေပေါ့ကလွှမ်းမှုတခြားလုံးအထုတ်ခဲ့တယ်သူတို့ကဒီတွင်းကြီးကဘာပဲဖြစ်နေဖြစ်နေဒီနိုင်ငံရဲ့ဒီတွင်းမှာဒုက္ခတွေဘာပဲဖြစ်နေဖြစ်နေသူတို့ရဲ့အကျိုးစီးပွားအတွက်ဆက်ပြီးတော့ သူတို့လောက်ဆရာရှိတာကိုဆက်လုပ်နေမယ်လို့ကျွန်တော်တို့ယူဆတယ်ပေါ့เนาะအဲနောက်တစ်ခုကတော့ဒီဒီချိန်တွေမှာဗမာပြည်မှာကျွန်တော်တို့ဒီနိုင်ငံရေးပရီပခါတွေပုံများလာတယ်ကျွန်တော်တို့ဒီလက်နက်ကြိုင်တော်လန်80ဦးတည်ပြီးတော့ဒီရုံးကြွာလာတဲ့အခြေအနေမှာလေသူတို့ကတော့သူတို့အလုပ်ကိုဆက်တိုးမယ်လို့တော့ကျွန်တော်မြင်နေပေါ့လေဒါပေမဲ့တစ်ဖက်မှာလေတရုတ်ကဒီလက်ရှိကုလသမဂ္ဂဒီ ဒီဟိုဆင်းမြင်မှာနောက်တစ်ခါကျွန်တော်တို့ဂျန်နေဒီနိုင်ငံတကာဆက်ဆံရေးမှာတော့သူကဒီဟိုရင်ဒီဆစ်အစိုးရလက်ထက်တော့ဒီစစ်တပ်ပေါ်ကိုသူတို့ပြည့်ယုံတာမျိုးတွေမလုပ်ရဘူးလို့ထင်တယ်။ဒါကြောင့်မို့ပဲဟိုဒီကနေ့မှာတရုတ်ကဒီနှိမ့်ညာပါဆွေးနွေးကြပါဆွေးရမ်းမျိုးတွေပြောနေတာဖြစ်တယ်။အဲ့ဒါဒီသူ့ရဲ့ဒီကျွန်တော်တို့အကျိုးစီးပွားကိုတစုံတရာကာကွယ်ရာရောက်တယ်လို့လည်းကျွန်တ
ဒီနိုင်ငံတကာယင်းနှိမ့်ညွန်မှုတွေဒီကျွန်တော်တို့ဒီဒေတာခံတွေဒီပင်ရင်းနေထိုင်သူတွေရဲ့ဒီကျွန်တော်တို့ဟိုအကျိုးစီးပွားတွေပင်ရင်းနေထိုင်သူတွေရဲ့ကျွန်တော်တို့ဒီဟိုဟိုတို့ဟာဒီရာပိုင်ခွင့်တွေပေါ့နော်ဒီရာတွေပေါ့မှာမျှတဖို့လိုတယ်အဲ့မျှတဖို့မရှိနိုင်နဲ့မြတော့ဒီတရုတ်တော်၎င်းကျန်တဲ့ဘယ်နိုင်ငံကြီးကမဆိုယင်းနှိမ့်ညွန်မှုတွေကဒေတာခံတွေပေါ်ဒုက္ခရောက်မယ်ဒီတိုင်းပြည်အတွက်ကျွန်တော်တို့ဟိုမကောင်းတဲ့ဒီအဲတက်ရောက်မှုတွေကအများနဲ့ဖြစ်နေမှာပဲလို့ကျွန်တော်တို့ယူဆပါတယ်ဒီအရသာဆွေးရတာထမတော့ကလည်းတို့ဒီတရုတ်နိုင်ငံနဲ့ဟိုဆက်ဆံရေးတွေအများကြီးတိုးတက်ခဲ့တာလည်းရှိတယ်အချို့ဒီမြေဆုံစီမံကိန်းတို့ခံလို့တွေလူလူထောက်ခံမှုရှိတဲ့ခါတွေကတော့ရပ်ဆိုင်းခဲ့ရတယ်ဒါပေမဲ့တခြားနေရာတော်တော်များများမှာတော့ဒီနှစ်ဦးနှစ်ဖက်တွဲဆုံဆက်ဆံတဲ့ပုံစံတွေပို့ပြီးတော့တိုးတက်ခဲ့တယ်အဓိကကဒီတရုတ်နိုင်ငံထဲမှာတကယ်ရည်ရှိရင်းနှီးမြှုပ်နှံမှုလုပ်ပေးနိုင်တဲ့အင်အားစုကဒီအရသာဆွေးရောက်ထုတ်ခဲ့တဲ့9နှစ်အတွင်းမှာဒီတရုတ်ပြည်တခြားနိုင်ငံတွေနဲ့ထိစပ်ခဲ့တာလည်းရှိတယ်ဒါပေမဲ့တရုတ်လောက်မကျေပြန့်အောင်ဖြစ်နေတာပေါ့နော်အဲ့တော့ဒီပုံမှာပဲဒီအရသာဆွေးရောက်ရောဟိုလက်ရှိဒီစားကားဆောင်ဒီပေါ်မှာပဲအလုပ်လုပ်တယ်လို့ကျွန်တော်သုံးသပ်မိတယ်။ကျွန်တော်တို့ဒီမြန်မာပြည်ရဲ့လူခွဲ့ဒီခြေနေရောဒီကွန်ထရိုးလုပ်မှုဘက်မှာလိုအပ်ချက်တွေအများကြီးပဲရှိတယ်။ဥပမာဒီဘောပဲတစ်ချောင်းကိုကျွန်တော်တရားနေရအောင်နဖားကတော့တစ်ချောင်းကိုတရားနေရအောင်ဗျာ။ဒီအစုံမှာပဲဗလာဆောက်တော့ကိုတရားနေရအောင်ဟိုထုတ်လုပ်ပေးနိုင်တဲ့အင်အားစုကကျွန်တော်တို့မှာဒီတရုတ်ပြည်တခြားအင်အားစုတခုမရှိခဲ့ဘူးပေါ့နော်။အဲ့လိုပဲဒီကွန်ထရိုးမှုကိုဒီအကနေစပြီးတော့ဒီပစ္စည်းကြီးကြီးမားမားတွေဒီဟိုတရုတ်ကမြန်မာပြည်မှာကြီးကြီးမားမားကုန်တွယ်မှုရှိထားတယ်ရှိသားနဲ့ဆိုတဲ့ချိန်မှာဟိုတော်တော်နှစ်ပေါင်းတော်တော်ကြာနေပြီအခုတို့ကာလာမှာတော့ तू ကဟိုဒီစီမံကိန်းကြီးရန်နိုင်မယ်ဆိုရင်နှစ်ဦးနှစ်ဖက်ထိခိုက်မဲ့အပိုင်းနေရှိတယ်ကျွန်တော်တို့ဒီစီလူလူဘက်ကလည်းဟိုထိခိုက်နေနာမယ့်အပိုင်းနေရှိတယ်သူတို့ဘက်ကလည်းအကျိုးစီးပွားရာထိခိုက်နေနာမယ့်အပိုင်းနေရှိအမှန်ဒီလိုချိန်မှာမှဖြစ်လို့သူတို့မှဟိုစီမံကိန်းကြီးဟိုတွန်းလောက်တာမျိုးတွေရှိမလဲဆိုရင်ကျွန်တော်မြင်တာတော့အခုရှိနေတဲ့ချိန်တွေကိုပို့ပြီးတော့ဒီစိုးမန်းသွားအောင်သူတို့ကဟိုတစ်ဖက်တစ်နန်းနေပြီးတော့ဝင်ရောက်ကူညီတဲ့အနေနဲ့ပဲဖြစ်နိုင်တယ်ပေါ့နော်ဒါတော့သူတို့အပေါ်မှာပဲမူတည်မှာပေါ့တေချာတာကတော့ဟိုသူတို့ဒီကျွန်တော်တို့နိုင်ငံမှာရှိတဲ့အကျိုးစီးပွားကိုသူတို့လွယ်လွယ်ကူကူနဲ့သူတို့လက်ဆော့မှာမဟုတ်ဘူးပို့ပြီးတော့ဟိုကောင်းမွန်တဲ့အစီအစဉ်တွေသူတို့အများစင်စားသွားမယ်လို့ထင်တယ်ဒီစီမံကိန်းကြီးရဲ့စိုးကျိုးကဘာရှိမလဲဆိုတော့ဒီရရတဲ့အကျိုးမျက်ကိုသူဒေတာသက်ဆိုင်ရာပြည်သူလူထုစီမံခံပေးခွင့်မရှိတာပြည်သူလူထုစီကိုမစီစဉ်သွားတာတော့အဓိကကြတဲ့ဟိုအကျိုးမျက်ပဲပေါ့နော်ဟိုဟိုအဓိကစိုးကျိုးပေါ့နောက်ထပ်ဆိုတူကတော့ဒီတဘာဝပတ်ဝန်းကျင်ပျက်စီးတာတွေလည်းဒါဆိုတူတစ်ခုပဲ။ဒါတွေကဒီပညာရှင်တွေနဲ့စိတ်ကြဖွဲ့စည်းပြီးတော့လောက်ကမဲ့ခါနေတယ်။ဟိုကောင်းတဲ့အချက်ကတော့ဒီကမ္ဘာစီးပွားရေးမှာလည်းနောက်ကျခဲ့တဲ့တော့ကျွန်တော်တို့ကဒီဟိုရှေ့တန်းရောက်တိုင်းပြည်တွေဖြစ်လာမဲ့အခွင့်အရေးအားဒီခေတ်စ်ဘူတန်မှစီမံကိန်းကနေဟိုစောင့်ခြင်းပြင်းနေပါလေ။ခေတ်စ်ဘူတန်မှစီမံကိန်းကနိုင်ငံတွေအများကြီးပေါင်းဝင်ပြီးတော့ဒီကွန်စီနဲ့ဝန်ဆောင်မှုတွေပို့ပြီးလက်ဖက်ကောင်းမွန်နိုင်မယ်စနစ်ဖြစ်တယ်။ကျွန်တော်တို့နိုင်ငံအတွက်တော့ဒါလိုအပ်တယ်လို့ကျွန်တော်မြင်ပါတယ်။